กูเลยอาสามาที่นักแค่นี้ลีเดียนี่อยู่แต่เช้าสูบยาไหมไอ้เจ้าเลยลีอะไรไงที่อาสู้สีเดียมสิวกะที่มาที่ยาวนี่ก่อนที่ยาวนี่กองลงเนี่ยมาส่วนใหญ่กูเลยสู้อาตาอยู่เลยถูกอาตาที่ในยาวบ่เนาะที่ในยาวเนี่ยปูปีโดไล่เด็กปูเทนเนี่ยบ่เนาะใจด่าเลยที่ในยามเวทีแม่เลยที่มาหน้าแค่นี้ตะช่างอ่ะเอราปาตัวเลยไอ้โดไอ้ปาเลยเอราลีกว่ากูไปยูซูไลเมย์ปอนเนาะตะเช็ดยาไปเมย์ที่ยามนี้สุดปูไลว่าทารีอาร์สโตชิอาลีปอนเนาะที่ฮาวลีปุ๊บเราว่ามันเป็นยาดีแต่สักลิมาเราไม่เป็นยาดีปอนเนาะที่ซีลีสโลชิต้องทำงานยาในยามในที่ฮาลีดีปอนเนาะโอเคถ้าสมมติเราจิ้มไอ้มาหน้าใหญ่เราว่ามันสู้จริงกว่าแต่แม่เลยเอราปาในยาอยู่เลยไม่ยามจริงเนาะอ่ะจังกูไปยูซูไลตัวเมย์ปีโอปอนเนาะโอเคตู้เย่ดิมาแพ็คเกจจิ้งนี่อ่ะไอ้ยันฉิบโกงเลยกว่าตูก็6 max ဆိုတဲ့အတိုင်းပဲ max ဆိုပေမဲ့တချို့ max တွေဆိုခနင်းဖြစ်တယ်ဒီမှာကြည့်ဒီမှာတစ်ချက်ပြတယ်မင်းတို့လားထိတ်ကလေးကိုတစ်ချက်ကြည့်တယ်တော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 ်ရချင်းနေဆိုလို့ရှိရင်ဒီ rose လေးကတော်တော်လေးမိုက်တယ်အသားကြည်တယ်ကွာအဓိကတော့လေအော်ပြီးရောကိုကနည်းနည်းလေးပူလေးကပြန်လာတော့ပါလို့ဆိုလဲဒီ rose toner ပဲဖြစ်ဖြစ်ဒါမှမဟုတ် rose gel cream ပဲဖြစ်ဖြစ်အဲ့ဒီဥစ္စာလေးကို cotton pad ထဲထည့် cotton pad ပပလေးရဲ့ထည့်ပြီးလို့ရှိရင်ကတ်ထားအရန်မိုက်တယ်ဒီလားအဲ့လိုမျိုးလေးလုပ်ပြီးတော့ဒါဆိုရင်တော့အဆင်ပြေအဲ့တော့ဘယ်လိုလူမျိုးတွေမသုံးသင့်ဘူးလဲဆိုရင် wax chain စီဘူးအရန်များနေရဲ့သူပြီးလို့ရှိရင် rose နဲ့မတည့်တဲ့သူเนาะ rose နဲ့မတည့်ရင်တော့သုံးလို့အဆင်မပြေဘူး rose နဲ့မတည့်ရင်အဆီဘူးထွက်တတ်တယ်ဆိုတော့သူကလေ hydrating ရောဆူတင်ရော effect ပေးရတဲ့အတွက်ကြောင့်ချွေးပေါက်ကြေရလေတော်တော်လေးတတ်တာစီရဲ့လို့ပြောလို့ရတယ် DCV ရလေဒုတိယမြောက်ကကျတော့ဒီ western က cleansing water သူက3ရောင်လာရဲ့အဲ့ဒါကိုမပြောခင်သူ့ရဲ့3ရောင်လုံးက alcohol free paraben free ဖြစ်တဲ့အတွက်ကြောင့် sensitive skin ကစားဘယ်လို skin မျိုးဖြစ်ဖြစ်အဆင်ပြေရဲ့ကိုက3ပဲကို skin အတွက် safe ဖြစ်လားဆိုရင် safe ဖြစ်တယ်သူက time running ဟိုမှာအဆင်ပြေရဲ့ brand ဆိုတော့ပြီးလို့ရှိရင်တော့သူကအဲ့လို cleansing ပိုင်းလေးနိုင်တယ်ပြောင်းစင်အောင်လည်းဖြတ်ပေးရယ်နော်အဲ့ဆိုရင်3ရောင်ရှိရဲ့ဒီအပြာရောင်လေးကဘာအတွက်လဲဆိုတော့အပြာရောင်လေးကလေ all skin type ဘလိုစကင်မျိုးဖြစ်ဖြစ်ဘလိုဟာမျိုးဖြစ်ဖြစ်အဆင်ပြေရဲ့ဝက်ချန်စီဘူးအနေအချင်းရှိနေလဲရရဲဘာမှမဖြစ်ဘူးเนาะဒီအပြာရောင်လေးကဘာဖြစ်ဖြစ်ဘာလာလာထောင်းနေဒီအပြာလေးကလောလောဆယ်ကအပြာလေးရော store ရှိရဲ့เนาะပြီးလို့ရှိရင်သူ့မှာပန်းရောင်ရှိရဲ့ပန်းရောင်ကကြာအသားညစ်တဲ့သူအစီပြန်တဲ့သူပေါ့เนาะအစီမတရားပြန်နေဒါမှမဟုတ်ရှင်အသားညစ်နေအဲ့လိုမျိုးဆိုပန်းရောင်ပြီးလို့ရှိရင်အဝါရောင်ရှိအဝါရောင်ကကြာတော့ဝက်ချန်အစီဘူးတမအဲ့လိုမျိုးသူကပြောထားရဲ့အဲ့တော့ကိုနဲ့အရောင်နဲ့ကိုက်ရင်လည်းအလားလေးကိုတစ်ချက်ကြည့်ကြည့်မယ်เนาะဟောဘယ်လို skin မျိုးဖြစ်ဖြစ်ဘယ်လိုပါပဲဖြစ်ဖြစ်အဆင်ပြေတာတော့ဒီအပြာရောင်လေးကတော့အဆင်ပြေဆုံးပဲเนาะ
อากูน่าสงสารเราที่ฮาลีแกนเนี่ยล่ะมาติดที่อุษาลีเนาะที่ฮาลีที่ซีวีลีบ่เนาะที่ซีวีลีไอ้ซีวีลีโอเปียวมั้ยส่วนที่ออร์เดนารีโอตีเห็นมั้ยที่ออร์เดนารีอ่ะไนยาซินามายซินพี่รู้สิปีลิ้นโซลูชั่นไนยาซินามายซินอาจารย์ผู้เลยเปียวไปปีลิ้นโซลูชั่นอาจารย์ผู้เลยเปียวไปไอ้ตัวยังอเชยไม่เปียวတော့อูวิดีโอชาไม่ติดอูส่วนลาเปียวเลยได้ลิ้นชาไปมั้ยชาไปတော့เลยเนาะဒီဥစ္စာကไอ้ The Ordinary ရဲ့ juke ပေါ့ပြောရရင်တော့လေသူ့လိုမျိုးပဲဝတ်ချံစီဘူးသမားကြီးအရန်အဆင်ပြေတယ်ဒီဥစ္စာလေးကဒါဝတ်ချံစီဘူးသမားကြီးအဆင်ပြေတယ်The Ordinary Naya Cinemaize ဗီဒီယိုမှာအ aya ပါပြောပြရတဲ့ကြောင့်ဒီဟာကိုထပ်မပြောတော့ဘူးဒါကကြတော့ဒါရိုးရိုးစီမယ်ဟိုကကြပီးလင်းပီးလင်းရလေလေဝတ်ချံအစီဘူးတွေမကအောင်เนาะကိုယ်တိုင်းတုံးကြည့်တော့ဆိုစားဝတ်ချံတော်တော်တတတယ်ကွာတိလားအဲ့တော့ကိုကစာဝတ်ချံကြီးထိမနိုင်တိမ်းနေရဖြစ်နေရဆိုလို့ရှိရင်အဲ့ပီးလင်းဆိုလို့ရှိရင်တုံးကြည့်ကြည့်လိုက်လုံးဝရှယ်မိုက်တယ်ကွာစာဝတ်ချံတော်တော်ကြီးကိုတတ်တာရဲ့အရန်အရန်မိုက်တယ်အဲ့တော့အာကိုကဒီအော်ဒီနရီကြတော့အခုဆိုစင်းနည်းနည်းမြင့်နေပြောလို့ရရဲ့ကွာအရင်တော့ထပ်ဆိုင်နေအဲ့တော့ဒီဟာလေးဆိုဘယ်လောက်မှမရှိဘူးဒီဟာလေးဆိုရင်ဘယ်လောက်မှမရှိဘူးကွာအမ်ဒီမှာပြထားမယ်ဒီမှာเนาะအဲ့ဒီဈေးနဲ့ဒီမှာရောင်းနေရဆိုဒါလေးကိုဝတ်ချံအစီဘူးตัดตาจริงเนี่ยพี่รู้สิปีลิ้นโซลูชั่นဆိုလဲစားဝတ်ချံမှာတတ်တာရဲ့ကွာအသားညစ်တာအစားတတ်တာရဲ့အဲ့တော့ဒီဟာလေးတွေကိုတုံးကြည့်မယ်ဆိုလို့ရှင်ကိုရဲ့ skin type ဆိုရင် skin type ကတော့ရရဲ့ blue skin ဖြစ်ဖြစ်အဆင်ပြေ all skin type ရရဲ့ဒါပေမဲ့အရင် dry ဖြစ်နေရဲ့ skin ဆိုရင်တော့မတုံးနဲ့ဒီဟာကြီးကကြာနည်းနည်း dry ဖြစ်တဲ့တဲ့ဆိုတော့အရင် dry ဖြစ်နေပို dry သွားမှာဆိုလို့အရင် dry ဖြစ်နေရဲ့ skin ရလွင်ကျန်တဲ့ skin တွေအကုန်ရရဲ့ skin concern ဆိုလဲဝတ်ချံအစီဘူးစားဝတ်ချံအသားညစ်အကုန်ရရဲ့ဘာပဲဖြစ်ဖြစ်ရရဲ့ပေါ့နော်အဲဒါပါပဲအဓိကတော့လေအဲဒီအကြောင်းကိုအရင်သေးချာကြီးတချာကြီးပြောတချာကြီးတိတ်တိတ်ချာချာကြီးကွာအတုံးပုံတုံးလေးတွေမပြောပြဘူးဆိုတာကလည်းဗီဒီယိုတင်ထားရမလို့ထပ်မပြောတော့တာเนาะတိပီးသားလူတွေအများကြီးရှိနေပြီဆိုတော့လေဗီဒီယိုကြည့်ပြီးသားပြီဆိုရင်โอเคဒါဆိုရင်เนาะဒီဗီဒီယိုလေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတော့မယ်ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်ကြီးအချိန်ပေးပြီးရောကြည့်ပြီးလို့လေကျေးဇူးအများကြီးတင်ပါတယ်လို့เนาะအားတကယ်လို့သိကျင်တာရှင်ပဲဖြစ်ဖြစ်အာမရှင်းလိုက်တာလေးရှင်ပဲဖြစ် comment မှာ channel လို့ရပါတယ်เนาะအားဆိုရင်တော့အလုံးမဲတက်တာပါနောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ဆက်တွေ့မယ်เนาะဒီအကြောင်းကအပားလို့လည်းနည်းနည်းသွားတယ်ဘယ်လိုလဲတော့မသိဘူးเนาะဆိုတော့မဆိုးပါဘူးဘယ်လိုပါလဲဒါပြည့်ဆိုးလိုက်မယ်လीเนาะโอเค